ကဲအနေနဲ့ရကရွှေစကားငွေစကားမိတ်ဆွေအားလုံးနောက်ကျွန်တော်ရဲ့စာဖတ်ပရိသတ်ကာတွန်းပရိသတ်ဗီရင်ပရိသတ်အားလုံးကိုစိတ်နှပြချမ်းမာတည်တယ်ချမ်းမာအောင်ချမ်းသာတည်တယ်ချမ်းသာအောင်ဆွမ်းဆောင်နိုင်ကြပါစေ။ကံညာဝရိယသုံးချက်လုံးအကောင်အောင်လဲကျိုးပန်းတော်မူနိုင်ကြပါစေခင်ဗျာ။ကိုဝင်ဆောင်အမျိုးသမီးတို့ကလေးမီးဖွားတဲ့ကိစ္စတို့မှာတက်လို့နဲ့မြကူညီပေးပါ။အဲ့ဒါကိုရဲ့လုပ်ငန်းတွေပြန်လည်ပတ်ဖို့အချိန်ပြန်မြင့်ဖို့ရနေတဲ့အလုပ်တွေပြန်လုပ်နိုင်ဖို့เนาะအလုပ်ကငွေဝင်လမ်းတွေပြန်ပွင့်ဖို့ရောင်းမဝမ်းတွေပြန်ပွင့်ဖို့အတွက်ကံရထောက်ပံ့ဖြည့်စေဖို့ဆိုရင်ကိုဝင်ဆောင်အမျိုးသမီးကိုပါဝင်ရှင်ဆွေမှုသားဝင်တွေမှာရှိမှာပေါ့ဒါမှမဟုတ်ကလေးမီးပွားတဲ့သူတွေမှာလိုအပ်တာလေးတွေကိုကြီးပံ့ဖို့လှူဒန်းပေးပါဗျကိုပါဝင်ရှင်မှာမရှိလဲနီးရစိတ်ယုံသွားလိုက်ဗျာကျွန်တော်မြန်မာနိုင်ငံရဲ့အခြေအနေကစိတ်ယုံသွားလိုက်လို့ရှိရင်စိတ်မကောင်းစရာတွေကအများကြီးကြုံနေတာပါအဲ့တော့ကလေးမီးပွားတဲ့အဆောင်လေးပါလေးမှာဆိုလို့ရှိရင်အဆောင်ရှိမှာဆရာဝင်ညွှန်းတဲ့စေးစာလေးကိုင်းပြီးလက်တဲလက်တဲနဲ့ဟလာမြေကြီးလေးဝတဲဝတဲနဲ့လူတွေအများကြီးရှိတယ်တယောက်မဟုတ်တယောက်ရှိနေကြတာပဲဆရာဝင်ကဒီစေးသွားဝယ်ခုမြန်သွားဝယ်ဒီမှာစေးဘူးက3000လက်ထဲမှာပတ်စံလေးက3000မှရှိလို့ဘယ်လိုလုပ်မှမသိဖြစ်နေတဲ့သူတွေလို့ကလေးအနှီးလေးတောင်ဝယ်ဖို့အခက်အခဲဖြစ်နေလို့ဘယ်လိုလုပ်မှမသိဖြစ်နေတဲ့သူတွေလို့ရှိပါတယ်အဲ့ဒါလေးကိုတက်နေတဲ့မြတ်ကိုကြီးပန်ဖို့ပေးလိုက်ပါနော်အဲ့ဒါနီးဆက်ရမှာပဲဖြစ်ဖြစ်ကိုနာပါဝင်ညီမမနီးဆိုင်ရင်လဲဆေးရုံတွေပါလေသွားပြီးတော့အဲ့ကိုဝင်ဆောင်အမျိုးသမီးတို့ကလေးမိဖွားတဲ့ကိစ္စတို့မှာလိုအပ်တဲ့ကုသိုလ်ကောင်းမှုဒါနပြုပြင်အာဖြင့်ကိုယ့်ရဲ့အလုပ်တွေပြန်လည်ပတ်ဖို့အချိန်မြင့်ဖို့ရောင်းမဲ့ဝပန်းပွင့်လက်လာပါပွင့်ဖို့အတွက်အထောက်အကူပြုစေပါလိမ့်မယ်ခင်ဗျာကဲအဲ့တော့ကိုဗစ်နလန်ထချိန်မှာပြန်ပြီးတော့ဘဝတာဆုံနေကြတဲ့မိတ်ဆွေများအတွက်ကံရဲ့အပံ့ပိုးကံပြီးရလက်ဆောင်လေးဖြစ်ပါတယ်ခင်ဗျာနောက်ဒီအစီအစဉ်မှာကျွန်တော်မိတ်ဆွေများစိတ်ခွန်အားဖြင့်ဉာဏ်အလင်းပွင့်စကားလက်ဆောင်များလဲပြောပေးလျက်ရှိပါတယ်ဗျာအဲ့တော့အနေနဲ့ရကမိတ်ဆွေများအတွက်လဲဘေးရင်ကလဲဘေးရင်အလျောက်ဒီစိတ်ခွန်အားဖြင့်ဉာဏ်အလင်းပွင့်စကားလက်ဆောင်တွေကလဲစကားလက်ဆောင်အလျောက်ဂံပီးရလက်ဆောင်တွေကလဲဂံပီးရလက်ဆောင်အလျောက်အသုံးတဲကြတယ်အချိုးထူးကြတယ်အခုအေးမကြုံသေးရင်တောင်တစ်ချိန်မှတစ်ချိန်မှဒါလေးကအသုံးတဲလာနိုင်စရာရှိတယ်ဟဲ့ဆိုပြီးတော့ဒါအသုံးတဲကြတယ်ဆိုတာပြန်ကြားသေးရတယ်တို့လဲဝမ်းသာမိပါတယ်ဗျာဒီနေ့စကားလက်ဆောင်ကတော့ကျွန်တော်လူငယ်များအတွက်ပြောချင်တာပါလူငယ်တွေကိုဘွားမှာနောက်တစ်ချိန်မှာကိုဘာဖြစ်ချင်လဲကိုဘာဖြစ်လာနိုင်တယ်လဲဆိုတာသိချင်ကြမှာပေါ့အဲ့တော့ဘေးရင်ဆရာနဲ့တွေ့ရင်လည်းမေးချင်ကြမှာပေါ့ကျွန်တော်နောက်ရေးနောက်တစ်ချိန်မှာကျွန်တော်ကဘာဖြစ်လာမှာလဲသိချင်ကြမှာပေါ့နော်အဲ့တော့အခုကြည့်ရှုနားဆင်နေတဲ့အထက်မှာလူငယ်တွေကိုယ်တိုင်ပါရင်လည်းလူငယ်များအတွက်ဘေးရင်ဟောမယ်မိဘဆရာသမီးများပိုင်လဲကိုသားသမီးတူတူမှတပြည့်တပန်းနေအတွက်အဲ့ဒီကောင်လေးတွေအဲ့ဒီကောင်မလေးတွေအချိန်မှဘာဖြစ်လာမယ်ဆိုတဲ့ဘေးရင်ခဏဇင်ယုံကြီးဟောပါမယ်တကယ်ဆိုရင်တော့အဲ့ဒါဇင်ယုံကြီးဟောတာတော့မဟုတ်ဘူးကျွန်တော်တောင်တွင်းကြီးကဆရာကြီးဦးအောင်မင်းဟောသွားတဲ့ဘေးရင်လူငယ်နဲ့တွေ့တဲ့အခါမှာဆရာကြီးဦးအောင်မင်းပြောလို့ရှိတယ်ကောင်လေးတွေကောင်မလေးမင်းတို့အချိန်မှမင်းတို့ဘာဖြစ်လာမယ်ဆိုတာမင်းသိချင်เออตะไฉมมันบาผิดเมโซดาโกตีจินเยอะกุดีนี่มินบดุรีเนป้องนี่เลยเอ้าเอามินเล่ละจิไอ้มินป้องนี่แหละลูกฤไดมินตะไฉมมาผิดละมาเว้ยจ้าลุงเงี้ยมะด้วยเสียอี้อู้หอมมินฮ้อตัวได้เบดินผิดบาเลยตะไฉมมามินบาผิดละมะเลยบากองนี้ญากองนี้ผิดละมะเลยสรว่าตีจินเยดีนี่မင်းဘသူတွေနဲ့ပေါင်းနေတယ်လေအဲ့ဒါမင်းလေ့လာကြည့်လိုက်ပါတုံးတက်ကြည့်လိုက်ပါလေမင်းအဲ့ဒီတိုင်းဖြစ်လာလိမ့်မယ်မင်းပါမွေးညမှာဟာအစွမ်းကုန်စူးစမ်းအားထုတ်နေသောတော်သောကောင်းသောလူငယ်တွေတငယ်ချင်းတွေနဲ့မင်းပေါင်းနေရင်တစ်ချိန်မှာမင်းဟာတော်သောကောင်းသောလူကြီးလူကောင်းတယောက်ဖြစ်လာမှာပဲအေးဒီနေ့မင်းစုပ်ပြတ်တတ်မီတော့နောင်ကလေးရိုက်ပြီးတော့ဘဝမှာရေစုံမျိုးဖြစ်ချင်တိုင်းဖြစ်ဆိုပြီးထင်တိုင်းကျဲဘာမှလည်းမတော်ဘာမှလည်းမကောင်းနဲ့အပေါင်းနဲ့ပေါင်းနေသလားတစ်ချိန်မှမင်းအဲ့လိုပဲဖြစ်လာလိမ့်မယ်ဒါဆရာကြီးဝန်ရင်ကြောသွားတာပါအဲ့တော့လူငယ်တွေကိုယ်တိုင်လည်းအဲ့ဒါလေးတစ်ချက်စဉ်းစားကြည့်အောင်လေးလေးနဲ့နဲ့စဉ်းစားကြည့်အောင်မိဘဆရာသမားများလည်းကိုသားသမီးတူတူမှတပည့်တွေကိုလေ့လာကြည့်ပါတစ်ချိန်မှမင်းဘာဖြစ်လာမလဲသိချင်လားဒီနေ့မင်းဘသူတွေနဲ့ပေါင်းနေတယ်လဲမင်းလေ့လာကြည့်လိုက်အဲ့တော့တကယ်တော့ကျွန်တော်မြတ်စွာဘုရားရှင်ကိုရိုမြတ်ကြီးရဲ့ဒေသနာတော်တွေကအဆုံးအမတော်တွေကအကုန်လုံးမှနေရတခါမှကျွန်တော်တို့ဟိုပါနေပြီးသားရှိနေပြီးသားပါအဆုံးတက်နေပြီးသားပါမြတ်စွာဘုရားရှင်ကိုရိုမြတ်ကြီးရဲ့38ပြာမင်္ဂလာအဲ့ဒီ38ပြာမင်္ဂလာရဲ့ရှေ့ဆုံးအချက်က
အဲ့ဒါပါပဲအဓိကတော့မြတ်စွာဘုရားဟောသွားပြီးသားဖြစ်ပါလေအတိဝနစာပါလနဲ့ပဏိတန်နဲ့စသည်လူမိုက်ဆိုရင်ရှောင်းသေးလွှဲမမီဝဲနဲ့ကင်းအောင်လေမင်းအဲ့ဒါဆိုမင်္ဂလာပဲပညာရှိကိုအရှိတွဲလို့မှီဝဲစီကနေယူစီအေးအဲ့ဒါဆိုမင်းမင်္ဂလာပဲအဲ့တော့လူကြီးတွေကတော့ထားလိုက်တော့နော်ကျွန်တော်တို့လူငယ်များဒီနေ့မင်းဘယ်သူနဲ့ပေါင်းနေသလဲလူမိုက်နဲ့ပေါင်းနေတော့မင်းတစ်ချိန်မှာလူမိုက်ပဲဖြစ်သွားမှာပဲအတုံးမကျတဲ့လူမိုက်ပဲဖြစ်သွားမှာပဲဒီနေ့မင်းကောင်းသောတော်သောသူတွေနဲ့ပေါင်းနေတော့မင်းတစ်ချိန်မှာမင်းလူတော့လူကောင်းဖြစ်လာမှာပဲဒါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့38ပြာမင်္ဂလာရဲ့ရှေ့ဆုံးအချက်အဲ့ရှေ့ဆုံးအချက်လိုက်နိုင်ကိုပဲနောက်ကအချက်တည်းကအလိုလျောက်တော်တော်ကိုနင်းနီးဆက်ဆက်ပါလာလိမ့်မယ်လို့ယူဆလို့ရပါတယ်နော်အဲ့တော့အဲ့ရှေ့ဆုံးအချက်ကတော့အရေးကြီးတယ်လူမိုက်နဲ့မပေါင်းနဲ့ပညာရှိလူကောင်းသူကောင်းသူတော်ကောင်းကိုပေါင်းအေးအဲ့ဒီကနေကျွန်တော်တို့ဆင်ပွားပြီးစဉ်းစားရင်တော့လူငယ်များပေါ့အထူးသဖြင့်အခု Facebook တွင်ကျဲတယ်အင်တာနက်တွင်ကျဲတဲ့အခါမှာမင်း Facebook ကိုကောင်းသောနေရာမှာတုံးနေသလားမကောင်းတဲ့အလဟတနေရာမှာတုံးနေသလားအေးအဲ့ဒါစဉ်းစားဒီနေ့ဇင်ယုံလေးထပ်ပြီးတော့ဆရာကြီးဥအောင်သင်ရဲ့သုံးမစကောက်ထပ်ဖြစ်ရရင်တော့ခနေ့လူငယ်တွေ Facebook ကိုဘလို့တုံးနေသလဲကောင်းသောအဆုံးချခြင်းနဲ့တုံးနေရင်တစ်ချိန်မှာမင်းမိသားစုအတွက်တိုင်းပြည်အတွက်အဖို့တန်တဲ့ယေရနာဖြစ်လာလိမ့်မယ်မကောင်းသောအတုံးချခြင်းနဲ့တုံးနေရင်တော့မင်းဘုရားရေစုံမျိုးမှာပဲအဲ့တော့ online ပေါ်မှာလည်းအကောင့်တွေအဆိုးတွေရှိတယ်နော်တော်တာတွေညံ့တာတွေရှိတယ်အဲ့တော့နှစ်ခုအဆိုးတဲ့အကောင့်နှစ်ခုမှာကိုကြိုက်တာကိုရွေးယူခွင့်ရှိပါလျက်နဲ့မကောင်းတာတွေအတုံးမကြတာတွေစိတ်ဓာတ်ပျက်စီးရပျက်စီးကြောင်းစိတ်ဓာတ်ကြရာကြာကြောင်းစရိတ်ဓာတ်ပျက်စီးရပျက်စီးကြောင်းနော်တိုင်းကြီးအတွက်မိသားစုတွေအတုံးမကြရမကြချောင်းတွေကိုပဲလိုက်ပြီးတမိတမောနဲ့ကြည်နေဖန်နေနေမယ်ဆိုရင်တော့မင်းဘွားဒီလိုနဲ့ပြီးသွားလိမ့်မယ်အဲ့ဒါလိုပဲဒီ online ပေါ်မှာပဲ Facebook ပေါ်မှာပဲကိုမိသားစုတွေတိုင်းပြည်တွေလူအနွယ်တွေတန်ဖိုးရှိတဲ့လူတွေအောင်ဖြစ်လာပါလိမ့်မယ်အဲ့တော့ဒီနေ့လူငယ်များရဲ့လူငယ်မင်္ဂလာဆိုတဲ့ခေါင်းစဉ်လေးကျွန်တော်တက်ပြီးတော့ပြောပါတယ်နံပါတ်1ကတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့38ပြာမင်္ဂလာရဲ့ခြေသုံးအချက်ဖြစ်တဲ့လူမိုက်ဆိုရင်ရှောင်ပါကိုနေရှင်တော်တော်မကောင်းဘူးဗျလုံးဝပြုတ်ကြသွားတယ်အဲ့တော့နံပါတ်1ကတော့လူငယ်များမြတ်စွာဘုရားရှင်ကိုရမြတ်ကြီးရဲ့38ပြာမင်္ဂလာဥထိပ်ပန်းစင်ပြီးတော့လူမိုက်ကိုရှောင်းပါလူလိမ်မှာသူတော်ကောင်းမြတ်ကိုမိဝက်စီကနေယူပါနံပါတ်2ဆရာကြီးဦးအောင်သင်ရဲ့အဆုံးမမင်းဒီနေ့ဘယ်သူတွေနဲ့ပေါင်းနေသလဲကောင်းတဲ့သူတွေတော်တဲ့သူတွေနဲ့ပေါင်းလာရင်ပေါင်းနေမင်းတစ်ချိန်မှလူတော်လူကောင်းကောင်းစွရီနဲ့ပေါင်းနေတယ်ပေါင်းမင်းတစ်ချိန်မှာလူညက်လူစိုးပဲဖြစ်လိမ့်မယ်နံပါတ်3ဒီခေတ်နဲ့အလျော်ညီအောင်ဇင်ယောင်ညီထပ်ပြီးဖြည့်ပါတယ်ဒီနေ့ Facebook ကိုမင်းဘယ်လိုထားနေသလဲကောင်းသောအရာတွေကိုယူနေသလား Facebook ပေါ်ကနေပြီးတော့မကောင်းတာတွေစိတ်ညစ်စရာတွေစိတ်ဆင်းရဲစရာတွေဒုက္ခရောက်စရာတွေပဲမင်းယူနေသလားအေးမင်းအမိုက်ပုံပဲပြစ်သွားလိမ့်မယ်နော်အဲ့တော့ကောင်းတာတွေယူနိုင်ပြီးတော့လူငယ်တို့ရဲ့မင်္ဂလာကိုတည်ဆောက်ပြီးတော့ကျွန်တော်တို့မြန်မာနိုင်ငံတော်ကြီးကိုလည်းမင်္ဂလာရှိသောနိုင်ငံတော်ကြီးဖြစ်အောင်လူငယ်များလက်ဆင့်ကမ်းတိဆောင်းနိုင်ကြပါစေ။ကဲဒီနေ့စကားလက်ဆောင်လေးပါနော်။